啊，围路也跑来了。快点嘛，那么不会四零四零叫多少嘞？他说二路叫过来，不就多少嘞？我二路叫过来，那不就票了，不就四零四零叫？啊，四零四零就到后边那个邓茂水斗他了，不呢 ？OK， 大爷，这样俺这你你干干，别不啦？过年不没酒呢？啊，这点老的，那个李六姐呢？我干嘛也拉没拉没，那就那了。第二的是？第二的是？第二的是喂？不要，我拉马皮嘛嘞。我哩就那个 CP 嘛 ，CP 嘛都行啊 ，CP 要过来，过点点伢子，你哥哥老师现在上哪些嘛啦 ？CP 要没伢也帅，没伢也帅溜呀的，我不老师嘛嘞，他这边去溜嘛啦。啊，哪把路跑过？啊，哪把把就那点伢子来摘的，那点伢子来摘的。一票啦，对的，乖，老板就那水果干的，也没来五块啊，第一把呀，你那，那老哥。哎，后头你阿哥漂漂来的哈嘞，你阿哥罗没米哥哥，后头你阿不老了，爹阿不老了，爹阿那是地皮他哩，喏，你阿姆阿叔都比较漂皮来的，喏，伊里边贵，喏，那光阿姆伊蛮大嘛看哩啦，大爹你阿姆阿不啦？你阿老么？那就那后头你阿妈死他老贵的叫哩啊，等爹阿那是地皮罗，你阿姆阿叔都漂来的，就是阿爹邻居养嘛，喏，阿哩，可是邻里那养好呀，喏。浇水的高度吧，我那浇水的高度。不会来不？你看到就那说，不不不不来，吃来我扛嘛。浇水哪里没收的？关键的特别关注下来。对俺那这个了，哪边哪贵呢？哪边哪贵呢？咱们看你们那吧，可能浇水的哪了吧呢？那里摘的没水泥过的多，不会扛路的也没哪贵呢？扛几也没哪贵呢？边边境那边养的就那都三包包，三包到刚刚十二百下来到边出来的呢。啊，那些水管那种水管呢，就那都家里的水管呢，外头了吧呢？这点有没没水的？那些楼嘛，地的楼没养，那么那些哦，那些哦，那些宝马地的楼没养，就是讲这种。那给爸爸里那个路，哎，没个那屁样路边没呢？这点没水泥过吧？这点有没？七等呢，外头那边七等东道嘛，东道买了个医院呢，晚上就到八十年奶奶里面有他的，可能养庙古碑没，可能养庙，哎，盖的没啊着，不能养庙，不能养庙，他们不要加庙贵啊，少的呀就到把他们好多路边碑下来呢，七等东道古，七等东道，七等东道，七等呢东道嘛，那七等东道，叫你哪来贵，就到那边东道呢，东道出来那个，不让我们有他。啊，我过来，奶奶的不来一下。打你不了嘞，不操！没讲的嘞妈耶，你讲嘛没讲，侬干了干了，你别讲嘛。好的。你干啥嘞？干的？你干的？你干没干的？就那个表的。打你不了吗？骗嘛嘞吗？没没有，我老弟嘛，我那张家伙比咱妈都没听清。都啊，这趟考的你教个，都啊，小娃出台也表现的，百姓不会咋骂的，那样不会死嘛的，就那样傲气的嘛也，那样傲气的，那样傲，那样傲，那高那高的考了，教个没收入呀，啊，不然咱们不弄白白白衣不白衣，衣哪里不，那衣哪里，白衣哪个，那包的温暖的不一样没，那样傲的刚刚回来也没的教个嘞，那样傲气的表呢，不一样嘛。你要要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 得呀，东西嘛，得呀，东西，得呀，东西。买了才别在西凉，没西凉宝。谁呀，马弟？
chao la de khon le la yan le la na dai na na dai na ba le le ma de na la kwa oh okay okay ko ye chano let chi do let chi do ma ya au phin ni na jaw ka we lo ma ya au phin na 130 pe tha na တကယ်တကယ်ရောက်ရှားတယ်တော့ခြေတောက်ရှင်းခြေတောက်ရှင်းစိုက်လေးကြီးတယ်ဗျာနော်ခုနတိတိလေးတော့50ထွက်ထားတယ်တဲ့50ရောက်မရအောင်အလုံး6ကရော့ရော့အညိတွေတယ်နော်နားတယ်ဗျာနော်ဒါလေးကမှဒါပင်ကူးကာလာတယ်ပေါ့ဒါကကိုယ့်လက်ထက်ရောက်ရင်ဒီပုံစံလေးဒီဇိုင်းလေးကိုမှဒီမှာဒီတဲ့ကြည့်တဲ့ကြောင်လေးထည့်လို့ရတယ်အပေါ်ကလည်းအရေးထည့်ပေါ့ဗျာနော်မစုခင်လို့ဆိုရင်ခုနကရတဲ့ကြောက်ကိုဒီအပေါ်မှာမြုပ်လိုက်ဟမ်ဒီအပေါ်မှာရွှေနဲ့ရွှေနဲ့ပြန်စိန်လိုက်ပဲစိန်လေးတွေဒီပုံစံလေးကွတ်လိုက်မယ်ဆိုရင်တော့တကယ်ဘူးနော်လူတိုင်းငေးလောက်တဲ့ခုနတားသမီးတိုင်းချိန်တဲ့ကြောက်လေးဖြစ်သွားပါဘူးချီတောက်ရှင်းဗျာကြောက်ကနော်ငိုရတော့မတွေ့ဘူးကျွန်တော်လည်းချိန်တယ်ကျွန်တော်ကဒီအားလေးစိတ်ဝင်စားရပါနော်ကျောက်ကလူပညာဆန်တယ်ဗောဒီကျောက်လေးဆိုရင်အသားထဲအောက်မှာလက်တော်မြင်ရရယ်ဗောနော်ဟုတ်ကလက်ကိုယ်တော်မြင်ရရယ်ဟုတ်ကဲ့ပါအွေထိုင်းအားပေးတဲ့အွေတွေရော959ရောက်တော့တူချင်းတယောက်ရှင်အားလုံးမင်္ဂလာပါဒီနေ့ကျွန်တော်တခုပြောဖို့မေ့နေတယ်ဗျကျွန်တော်ကိုရရောတတိမပေးကြအောင်နော်ကျွန်တော်ရဲ့ challenge လေးပါအားလုံးကျွန်တော်ပြောဖို့တခုရှိပါတယ်ချစ်တဲ့တော်ဗောချစ်တဲ့တော်ပြောဖို့မေ့နေပါပဲလက်ရှိပြောပါပြီနော်တူချင်းတယောက်ရှင်အားလုံးကျွန်တော်ညီကိုမိတ်ဆွေအားလုံးအပေါင်းဗောချစ်တဲ့တော်တူချင်းတယောက်ရှင်ရှိပါတယ်ဗျကိုတော်ကနော်အလေးအချင်းလန့်ခေါ်ရတဲ့ဟာလေးပါတက်တဲ့ပုံမှာစီမလားဝင်းဖြုတ်သွားမလားတခွဘလောက်ပေးထားလဲ125လုံးရှာပေးထားတော့မရတာလားတက်တဲ့ပုံမှာစီမလားဟောနည်းနည်းလေးတက်လို့မြောင်ဒါပါလေတောင်းပိုင်းတိုင်းပိုင်းတော့မတက်ပါဘူးမရဘူးလား130ဘလောက်မှဖြစ်မလဲ130မဘလာလာစီချလဲ130ကြိုက်ရင်တော့စီးပေါ့ကျွန်တော်လည်းအားနဲ့အများကြီးတိတ်နေကြတယ်ဒါမှဒုတိယရာကြောက်တက်အောင်လို့စ조사နေတာတော့ဒုတိယရာကြောက်တက်အောင်လို့130135ပါချက်ကတော့မိုက်တယ်ဗျာတော့အကြီးပဲပြောလေပါဒီလိုလားနော်နားလေကွာနော်တကယ်မိုက်တယ်ချက်က135ပါ150150စီးမယ်ဟုတ်ပါတယ်ဟုတ်ကဲ့ဒီစားရတော့ပယ်ကြီးတယ်ဗျာလုံးဝဝက်ခွဲပါပဲနော်ဝက်ခွဲပါပဲကျွန်တော်ဒီမှာတိုင်းပြီးမယ်နော်စနစ်တကျမှရှောင်းရှိမယ်ပြန်ပေးတဲ့ကြောင့်ဒီဈေးပြန်မဖွင့်ဘူးပြန်ပေးလိုက်အပြင်ဟောကွာတို့ကမရဘူးမရဘူးဆိုပြီးပြန်လာဖွင့်တော့နောက်လူလည်းအဆင်မပြေဘူးလေနော်အဲ6ကားဒီလိုဖြစ်သွားတယ်အေးစီစီရှောင်းရည်ကြိုက်တယ်10တကျမှရှောင်းကောင်းတယ်မှာပြစ်ပါကျွန်တော်ကဟိုဈေးလေးကိုထားပါခုကျွန်တော်ဒီဟာ150ပေးတယ်စီးနိုင်တယ်နဲ့မစီးဘဲနဲ့မရအောင်ပြောပြပါလက်ထဲထည့်ပြီးကျွန်တော်ကဈေးပြန်မပေးတော့ပါနော်ဟုတ်ကဲ့ဟိုနောက်လူတွေအတွက်လည်းကြာပါဆိုလို့ပါနော်ဟာလေ150နော်150စီးချုံလာတယ်ဗျကြောက်လေမျိုးလာတယ်ကြောက်မျိုးလာတယ်ဘယ်လောက်ပြောလဲညဒီပိုင်းတော့နင်းနီးရောနင်းနီး600လောက်နင်းနီး600လောက်မေးပေးမယ်တဲ့ကျောင်းပြင်းရမှာတော့ပြင်းမယ်ဖွင့်မယ်ဖောက်မယ်အဲဒီပါကုဇော်ဤမင်္ဂလာပါယွနာကံပေါ်ငွေစနလုံးနောင်ကကြလုံးကလောက်နောင်ကကြလုံးနေသမလားမစီမလားတကယ်ကျလုံးမရမင်းပြန်ပြောအာရပိုင်းတော့ကြိုက်တယ်ရကလေးပဲကြိုက်တယ်ဟာကွာပြီလားကျောင်းကဟိုဘာမလဲကိုလှုပ်ဘူးတဲ့ line တော့အဲပါလာတော့မဟုတ်ဘူးဒါပေမဲ့ရကလေးရရင်တော့တန်နေတယ်ကျောင်းက
မဟုတ်ပါဘူးကျောင်းတော်ဘယ်လိုမှမလဲဟိုဟိုမျိုးတော့မတည်ဘူးကွာဖွင့်ပြီးဖြစ်လာမဲ့ဟာတော့ကျွန်တော်တို့ပြန်မြပါတော့ဖွင့်မှလည်းဒီတိုင်းကိုရောင်းမှာကိုပြောပြောတဲ့ဈေးနဲ့ရိုက်မရောင်းဖွင့်ခိုင်းပါငါမဖွင့်ငါလူတွေဖွင့်မှာငါလူတွေဖွင့်လဲငါလူတွေမြန်မှာကိုကကြီးမင်္ဂလာပါကိုကိတ္တကုတ္တမင်္ဂလာပါကောထက်ရောက်ပါရှောက်ကောနေသမလောက်မှစီမလာတယ်ကောနင်းနီးပဲမာယာနင်းနီးပဲလားရမထိုင်ကိုမရအောင်ပါနော်အာအများကြီးကိုထပ်ထားတော့အာအများကြီးကိုထပ်ထားတာဒီကောင်လေးကလောက်တဲ့ဂိုင်တက်တဲ့လူတွေဆိုရင်ကောင်းတယ်ဗျဘာဆိုရင်ဒီမှာဒီဒီရဲ့ပန်းလေးနဲ့လာမယ်ပြီးရင်ဒီမှာပန်းပါတယ်နော်ဒီနားမှာပန်းပါသေးတယ်ဒီဘက်တော့မပေါင်းဒီနားမှာပါမယ်ဒါညွှန်းတော့မဟုတ်ဘူးနော်ကြောက်ကိုကြောက်တလုံးကိုဘယ်လိုမလဲလှုပ်လို့ရတယ်ဆိုရင်အကြောင်းပြပြတာဟိုညွှန်းရင်လည်းကျွန်တော်ကဘလောက်ပဲပွဲစားတဲ့အယုံတက်တက်ကျွန်တော်မကြိုက်ရင်ရက်တာပဲနော်အဲတိပါတယ်ကျွန်တော်ပုံမှန်ပြနေကြတဲ့လူတွေဆိုတော့တော့ရရင်အပ်တယ်မဆွဲနေဘူးတခါကျကျော်ချောတယ်ကြာကျောင်းကချောတယ်ငါလောက်နင်းနေပဲငါလိုပဲချောတာတော့လုံးဝချက်ချောလေးမတလားတော့ဘယ်လိုမှလည်းကျတော့ခွန့်ကြသူပုံစံပေါ့ခွန့်မှာအဝါပဲသွားမှာခွန့်တော့လောက်တဲ့တော့အပေးရကွာဘယ်သူလောက်ချင်လဲတကယ်ချင်းတကယ်ရမထိုင်ကိုမရအောင်လားဘယ်လောက်ပေးထားလဲနားဆောင်ကြအောင်တဝက်ချရအောင်150မချတော့လားအစီကောင်းတယ်ကြောက်ကကျောက်စီကောင်းတယ်ဟိုအနာလဲသူ့ one way တွေပဲဘာလို့လဲဆိုတော့တွင့်ရင်အများကြီးတွက်လို့ရတယ်အဲမတော်တဆလို့ပြောမှာတော့မတော်တဆဆိုတဲ့စကလုံးလေးနဲ့ကျွန်တော်တုံးတုံးကြည့်မယ်ဒီကောင်လေးမတော်တဆဒီပန်းလေးဝင်သွားရင်ခွန့်ကြလူဖြစ်သွားကြည့်ဒီကောင်ပပုတရုတ်တရုတ်ကိုအရင်ပဲရှိရနော်ကျွန်တော်တို့150ဆိုတာနော်1500မင်းမင်းဒီနေ့ပြောပါဘူးဒီနေ့ပြော500အောက်500အောက်ကို500အောက်150ဘယ်လောက်မှဖြစ်ပါလဲ350လောက်မှနည်းနည်းခေါင်းလေးကပါလို့ပဲ150လားတဲ့150စီးမလားအဆန်လေးတွေထောက်တယ်နော်ပယ်ရတော့ကြီးရကွာနော်ပယ်ကြီးတယ်မိုက်တယ်အားရစရာနော်24တဒမ1ရှိမယ်21တဒမ5ရှိမယ်15တဒမအမ်5ရှိတယ်ဗျာနော်ကျောင်းလာဈေးလာတယ်မင်္ဂလာပါကိုတော့ဟုတ်ကဲ့ပါကိုလက်ပတ်လေးရခြင်းတယ်ဟုတ်ကဲ့ပါကိုချက်ထမင်္ဂလာပါကိုချက်ဟုတ်ကဲ့ဝယ်ပေးမယ်နော်ကိုလေဘလာမဖြစ်ပါလေ150တက်ပေးအောင်မယ်150မမီဘူးဆားလေးကြည့်ပါ900လီမောင်ရမှာပြည့်စစ်ရှိဟမ်စီးမလားစီးလို့မရဘူးဘယ်လောက်စီးမလဲဟာညီလောက်ပါအဲ့ဒီလေးပါစီးရနီးမောင်စီးရနီးမောင်ဆိုတော့ကွာပြီနော်ကျွန်တော်တရား2000ခေါ်တာကိုကြောက်ကကျွန်တော်900အောင်150လောက်ကစပေးချင်တာဗျာနော်ဒီကြောက်ကဘယ်လက်ရှိတော့တရားဝင်150ပေးထားတယ်ကျောက်ကဒီအရေးကအပြည့်မပါဘူးတော့ဒီဘက်မှာကျောင်းနေနေလေးကျော့သွားပြီအသာအတန်းပဲပါတော့မယ်ကြည့်မယ်နော်မှတ်ကတော့ကောင်းပါဦးနော်ကျောက်လေးကလေးမှတ်ကောင်းမယ်အသာအတန်းလေးနေနေမွှေးရင်ပူပြီးမိုက်တယ်အသာအတန်းနေနေရွှဲတဲ့လက္ခဏာလေးပါနေတော့ဗနော်ကဲနေနေဒီအပေါ်ကတော့အခုလက်ရှိကွန်ထားတဲ့နေရာတော့အလှဆုံးနေရာကွန်ထားတာပေါ့အောက်မှာတော့အရေးကတော့အသာအတန်းရောက်သွားမှာပေါ့အရေးရမ်းမပါတော့ဘူးဗနော်ตามีวันเนี่ยจ้ะเยยอดไว้กูတွေ့ล่ะเพราะฉะนั้นอาตาได้ยောက်ตัวนะโอเคชื่อชื่อนี่เลย55เนี่ยยาเดี๋ยวนี้อ่ะ100ดาเนี่ย80เนี่ย380เนี่ย3ม้วนเนาะใช้ได้เมษวยเลยส่วนจนเปลี่ยนหญ้าไปมั้ยซีก็တော့ดาชุๆๆๆเนี่ยเล็กชีซีดันตะคู่ดาถั่วซีออกกูยัดท่าล่ะดาเนี่ยยังอ่ะดู200นี้ๆไปท่าได้จอกกูเล็กชี150เนี่ย5ตึงดินักคู่บ้างจนเรา5ตึงเล็กกี้เทไปได้ตาบานะဒီကြောက်က155ကြာမယ်ဒီကြောက်3ပွင့်က80တိတ်80ကြာမယ်ဗျချိုက်တဲ့မိတ်ဆွေတွေဆိုရင်တော့ကျွန်တော်တို့ကဒီမှာအမ်ချိုက်တော်ပေါ့ချိုက်တဲ့မိတ်ဆွေတွေကျွန်တော်ပြန်မြပေးမယ်အရေးသားဈေးရေလုံးဝအတက်ပါမြမအချိုက်တော့ကောဈေးရေတော့ဒီမှာပယ်ကြီးကြီးနဲ့ဘယ်လောက်နဲ့ရောင်းပေးရမလဲ155ကိုဘယ်လောက်နဲ့ရောင်းပေးမလဲဆိုရင်155ကိုအမ်155လက်ကီးဟောပဲယူလိုက်ပါလက်ကီး80တကိရှိတဲ့ယူမယ်နော်155
155 ပဲဝင်ရင်းစီးရှိပါတယ်ဆို200ပေါ့ပေါ့ကောင်းကောင်းရောင်းစားလို့ရတယ်ကြောက်ပါနော်163ကြာပါပေါ့155ကြာထားတယ်ဒီကြောက်ကနော်ဟုတ်ကဲ့ပါလက်ကြီး7သိန်းယူပြီးတော့ကျွန်တော်တို့က163နဲ့ရောင်းပေးပါနော်ဝင်းမဲ့ကိုတန်စီရမယ်ကိုတနည်းနေလို့တစ်ခါတက်မယ်နော်ကိုတနည်းနေတိုင်းလာတဲ့ရှိတိုင်းကိုတို့ဝယ်ထားရအောင်လက်မဝယ်ထားရအောင်ဈေးကောင်းကောင်းတက်မယ်ကိုနော်ဈေးကြီးပဲကြီးကြီးနော်ကိုမိုက်တယ်ပဲကြီးကြီးရချင်တယ်အသာရန်ကောင်းကောင်းဈေးကြီးရချင်တဲ့ကိုရေနော်ဈေးကြီးရချင်တဲ့ကိုတွေအတွက်ပါကျွန်တော်တစ်ခါပဲပြောရအောင်မယ်နော်ဒီနားမှာဒီမှာရှာနာလေးနည်းနည်းလေးတောင်းလေးမှာပါရနော်ဒီမပါရင်ကျွန်တော်တို့ကဟို250အပေါ်မှာဝယ်ရမယ်ကြောင့်မျိုးပါ300လောက်ထိဝယ်လို့ရရနော်အနာမပါရင်ပေါ့နော်ရှာနာလေးနည်းနည်းလေးပါအပေါ်ကနေမမြင်အောင်မီးထုံးမှမြင်ရရဲ့ဘေးမှာဟုတ်ကဲ့ပါ163တရုတ်ဆန်တဲ့အကိုပါတရုတ်ဆန်တဲ့အကိုပထမဆုံးတက်တယ်နော်တာဆုပ်ရပြထားပြီလားဟုတ်လားဟုတ်သူယူမလေးဟုတ်ပါလားဟုတ်ရောက်တဲ့163တဲ့ပြောခဏလေးတော့ဘွားချက်ပြန်ရှင်ရတာမလို့ပါခင်ဗျာဈေးတန်လေးငါကြီးလို့လည်းပေးတာလည်းမနေတော့မှဆိုးတယ်ကွာအဲ့ဒီလိုနော်ဘာရအောင်တဲ့ထောက်ထားတာမနေဘူးနော်190ခါကြီးကို150ပြင်ပါမင်းကိုနေရင်မြင်နေရဆိုတော့ကွာအခုမင်းကိုခင်ကျင်တဲ့စိတ်တွေချစ်စင်တဲ့စိတ်တွေပေါ်လာတော့ကိုညီဆိုတော့လေနော်ညီမြင်နေကြဆိုတော့ဈေးကကိုပေးမိသွားတာသိမလားကိုရီးယားမင်းသားညီလေးတွေညီလေးတွေဒီမှာလည်းရှင်းမှာရှင်းမှာတယောက်ပြောက်သွားတယ်ပြန်လိုက်ဟုတ်တယောက်ကဟိုရောက်တယ်နော်ညီလေး150လှတယ်ခွေဒီမှာပယ်လဲမိုက်တယ်နော်ပယ်ကုန်130 130ပါနော်150စီးပါနော်ခရစ်စီရရှိရနော်130စီးတယ်ဒါလေးက150ပေးလိုက်တယ်နော်ကျွန်တော်ဘလို့လို့ရှင်လဲ။ဟဲ့ဘလို့မရလဲ။ဟုတ်ကဲ့မိုက်ဆက်မရဘူးပြောရတာလား။ဟုတ်ကဲ့ပါခွေဟုတ်ကဲ့အခုတို့ပေါ်အတွက်ဘဟုတ်တရရဲဆိုတော့ရှင်းစပါနော်။ဟာခွေကကျွန်တော်မာမီဆက်တွန်းနေကြတာနော်။ကဲပဲကဲပဲဖြစ်ကုန်မှာနော်။တက်ကြည့်ရမလားငါကြီးဟမ်အေးကြည့်ပါဦးဟိုစက်ခွန်ကြိုက်တယ်စက်ခွန်ဟာမင်းအလောင်းနဲ့မရမင်းဘယ်လောက်စီးကျင်တာဟို20လောက်တက်ပေးတာဟို20တက်ပေးတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါโอเคကျေးဇူးတရ150နဲ့190နော်ကျွန်တော်150တက်ပေးရမရဘူးရောနော်ကဲဒီအောင်150မရအောင်တော့ကိုတို့မင်းစိုင်းတော့ဝဲပါစီးရကြောက်တော့တဲ့တော့မှတင်းနဲ့ကြောက်တယ်လာတာလည်းမပြောနဲ့လေငါလခွေငါတို့ဒါမျိုးကြောက်တယ်တော့မှဝယ်ရခဲ့တယ်တော့တော့ဆိုတော့တရုတ်တွေပဲရပါတော့ငါတို့မဝင်နိုင်ဘူးဖြစ်နေတော့ငါလခွေမှခွေဝင်းခွေဝင်းတရားမင်္ဂလာပါကိုရဲမင်္ဂလာပါကြောက်လာတာလေဆိုတရုတ်တစ်တော့တွေပဲတင်ကြတာငါတို့ကမဝင်နိုင်ဘူးလို့ဖြစ်သွားပြီကြဲတဲ့ရပိုင်းကိုမတည့်ဘူကျွန်တော်လွတ်လိုက်လို့ရှိရင်တော့ဒါကျွန်တော်လွတ်လိုက်လို့ရှိရင်တော့နောက်နေ့တရုတ်တစ်တော့မှတက်လာတော့မှတရုတ်တွေဝယ်တော့မှအကောင်ကိုကြီးဤရှိပါဘာဖြစ်ပါဘူးကျွန်တော်တို့ကယူနေပြီတော့အဓိကအဲကြောက်မရတာပဲကြောက်လေ150နဲ့လိုချင်လိုက်တာကွာမရဘူးစီးသားတာပေါ့နော်150စီးပြီးတော့ဖြေလိုက်ပြီကိုကြီးကြော်ရမောင်မင်္ဂလာပါဝိယောင်စင်မင်းပစံရှိပါတယ်ပစံရှိပါတယ်ပစံရှိပါတယ်အဓိကမယောင်းမေးတာမယောင်းမေးတာတော့
么干哪用的这些安乐片的呢？那都落来都行，得有的呢，别把玩了嘛。交管们，你要塞到外面时间，垃圾来交的。你这设备对面底下抽水，只有挂的嘞，对了。要底下过来噻，好比接触哎，哎妈的，那我不会带的了。你们老妈洗碗喽，那都。你你也不老嘞。都是哎呀，没阿姑底下伢子皮皮虫啊，要你那边都是你你妈洗碗虫啊，你也实在都吃不来嘛啦，对了，还没有吃不下嘛啦，啊？哦。这家高难玩，俺说你来的呀？你那对象俺那面没东家的，你把媳妇要你要去才一块来的，我还路不一样嘛了？啊？谁来对象过来才谁来没样嘞？别就别身上去啊不？啊？你对象俺在西边的喏，过去三几名了吧？你那过去三几哦？杨妹妹喏，你不老慢的，都别西边着急。你西边不啊？没拿嘞，没拿你呀嘛？我也有了，对有了，没拿你呀嘛，表姐，没拿你呀嘛，老了，本来我你呀嘛，哎呀，别话嘞，可当然你领工作呀，这样俺才皮皮咯，你那没多远的路，我看来你还是在咱下边呀，我们不报嘞，是吧，没呀，俺老亏嘛，啊？俺爷爷靠家，这爷爷叫我弟弟俺家，好了，就不老这皮了。哦，好米呀，都基本上。俺你呀，不会带的，是咯？啊，古路回来那搬新家的嘛，不会带啊。你来没有嘛？你教官，教官拉了来看呢。教官街道你里有嘞，带进来，看来看见嘞。那么你俩就啥不一样嘛？就啥不一样嘞？哎，老杨，别话嘞。古你呀，古不老是不老是带来呢，不老不老是带来呢，就喏。古里教不一样嘛嘞？哪里不老嘞？哪里？第二个是，哎，第二个是，第二个是标了。你讲你讲你骗我嘛？你讲你讲我们老几毛钱的？哎呀，我都丢掉了。哎，你丢掉，你丢掉，哪一个标？我都要好几秒。都要都丢掉，哎呀，哎，你丢掉都丢掉没？哦，好必要，好必要，就咱来帮你的。没事啊，表哥，你不老嘞？得些呀，表，你们俺老没买的，拿着吃鸡啊。他都话吃包谷南没做，南没来六年吧，对了，没来六年吧，喏。好啦。过年啊，过年没了，过别了，过年要回来。过年要回来吧，姑娘。票来了，票回来了，过票出来，票来了，你们压的。拿叫鸡没都不要了。姑爷，姑娘，你今朝都瓦里吧？不是因为你，喏，今朝我是帮忙等你的，要给你吧。姑娘，到那趟哪里吧？喏，姑爷。给他那个七呀块的，七呀块的，俺呀那么便宜的，你你标吧。都要好呀嘛啦？都要好，不浪不浪嘛便宜嘞？都要好么牛？啊？东亚的牛逼别见不了等下去谁挂了他老妈嘞第一第一个就到等下去谁就到明天谁背了我都我都背他的谁呢挂完了拿来背这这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 地皮的地皮的，就那些别人掏我那掏不进，那个我要继续阿贝的呢，没水的变皮皮，这样对，记住个爸爸，如果那里年的记住钱得七八角，记住点子咖喱呢，喏，就那都，他给我数目高的倒霉吧，那我就
ไล่มาหมดเลยที่มาวันนี้ที่มาวันนี้น่ะสุดท้องชิวเนาะนี่มาแล้วสุดท้องมาเจ้าเนี่ยอะคุณทีนี้อะคุณเจ้าทีนี้เสกูเอ๋ยนะเสกูเราไล่มาเป็นใครเลยย้อมไปไล่กันวะเนาะพี่เอ๋ยที่เจ้าก็คุณเนาะเจ้าเต็งเดียร์ชิเต้ไปไล่เด้เจ้าเต็งเดียร์เนี่ยเต็งเนี่ยยอดตัวเด้บ่เต็งเนี่ยเนี่ยยากแก่เรามาเจ้าอยู่แม่เนี่ยก็คนเต็งชิเต็งแทบไม่กูอย่างงาเต็งชอบเต็งคนเต็งชิเต็งที่เราไปอยู่มาเนี่ยเวรได้เจ้ากูบ่เนาะอะเปญมาละจี้พี่เอาเวรจริงเลยส่วนเนาะตะเกรสุดท้องแจ่แก่โลอะเปญมาจี้เวรมาส่วนเนี่ยเวรได้เจ้าก็3450မမြင်ရင်ကျွန်တော်မရောက်ဘူးအပြင်မှာလာဝယ်မယ်ဆိုရင်တော့ကိုတို့ရဲ့အပြင်မှာကြည့်မယ်လာကြည့်ပါကြိုက်တယ်လို့ဆိုရင်တော့ကျွန်တော်က108ဒိန်တရား sorry 208ဒိန်205ဒိန်206ဒိန်နဲ့မရောက်ပါဘူးနော်230ဒုံမုံ2450ရမှရောက်မှာအဲ့ဒီလိုပါနော်ဒါကဘာလို့ဖုန်းထဲမှာအမျက်လျှော့ယူပေးရလဲဆိုရင်ဖုန်းထဲကယုံကြည်မှုနဲ့ဝယ်တဲ့အတွက်ယုံကြည်မှုကိုကျွန်တော်တို့ကပြန်ပြီးမှကျေးဇူးဆက်တာကျွန်တော်ယုံကြည်မှုကိုပြန်ပြီးမှတန်ဖိုးထားတာအဲ့ဒီလိုသဘောနဲ့သွားပါတယ်နော်ซีจีบิโอลงเลยครับเว้ยยังกูပြောတဲ့စီရကိုกွာတယ်ကျွန်တော်မမြင်ဘူးမမြင်ဘူးเนาะ380စီးမယ်တပွင့်ကို60လုံးလောက်ပဲကြာမယ်တပွင့်ချင်းဝင်တော့မရအောင်โอเคเนาะစီးရင်တော့ရရင်တော့မင်္ဂလာပဲ380အနာစာရှင်းအယောအကလာတော့အဝါကြီးဖြစ်တယ်မမဆော့ဆော့ရှိတယ်နံပါတ်စုံစုံလိုက်ပါကွာစုံလိုက်ရပါပါလက်စွပ်တပွင့်ตาเล่บ่าวเลยเปียตาเล่บ่าวเลยบ่าวเลยกู1500 200แกะๆใจดิป้าสีเลยป้าสีเลยอนาลีอเมียนาลีไปเนาะไม่มีเงินล่ะอบอมาญีนาลีนี่หมายไปนี่เอาอนาไปเนาะ3400กောက်ไปไปได้มายอกอ่ะเนาะ200แกะๆกว่าเตี้ย80แล้วใจเหรอ80บาทเลยเลยอูล่ะเนาะโหดเนี่ย155ดิ้งเนี่ยจอกนี่เนี่ยရှင်ကြည့်တာကိုဒါအဝါယဝဈေးရင်ဒါပဲဟိုကောင်ပို့ပြီးတော့ပဲ့ကြီးတယ်ကြောက်တာတင်းတယ်ဒီကောင်ကြောက်တာနည်းနည်းလေးရွှဲတယ်โอเคကျေးဇူးပါ
ကိုကြီးဟင်းအောင်ကြောက်ကောင်းလို့ဈေးကောင်းတာတော့အခုတော့မယုံရင်ကိုတို့ကြောက်မော်တဲ့ပိုးကြီးလိုက်တော့ကိုတို့ကြောက်မယုံမော်တဲ့ပိုးကြီးလိုက်ခုနှစ်ရတာသမီးကြိုက်တဲ့ကြောက်မှဈေးကောင်းမှာတော့ဟိုလိုအလုံးတိုင်းလိုမကောင်းဘူးဒီဘက်ကဈေးတွေကတော့ခေါ်တယ်30တောင်နဲ့200ခေါ်တယ်300ခါတာဒါပေမဲ့မပေးဘူးသူများတွေကပေးတဲ့ကောင်မိတာပဲဦးချက်တရုတ်တွေကတော့ပေးရတယ်ခါကြီးကဏ္ဍမော်တဲ့တက်လာတယ
တော့တာမျိုးပေါ့နော်ထက်ကမှဈေးဝက်ကောင်းတယ်လို့မထင်နဲ့အခုတို့အဓိကအကြောက်ပေါ်ပဲမူတည်တာကြောက်ကောင်းလို့ပင်ညာပင်ညာရောင်ရောင်မျက်နှာမငယ်ဘူးအခုနေ့ကတာသမီးကြိုက်တဲ့အကြောက်ရွေးတက်ရွေးတက်ဖို့လိုတာပေါ့နော်ရွေးတက်ဖို့တော့လိုတာပေါ့ဆက်သွဲလိုက်နော်ဒီနော်မနေ့ကကြောက်စည်းသားတဲ့ကိုကတော့မရှိဘူးတင်တယ်ဒါပဲကျွန်တော်စီးပြလိုက်ပြီနော်ဒီလိုက်ထဲမှာပဲပြန်ပြလိုက်တော့မှာ200 ပြောတယ်မနေ့ကကြည်ပြီးသားလေးလားမတည်ဟမ်